Hi, Chiyan and Vivi family meet us with Alan Way, Mingla Nyanjali Wakamya. You need out to Bala, Sashini, Nya, Pine, drink only to go to Sabi Wamino. Okay, not a drink only at a palace, go see you pray, Alevon. Down my machine, boy, see what Puego, Jacob, who loaded on, Potty Lano, Iazay. Okay, no, he did me that, Sarah, no? Now go see Grandma. So, boy, I do your son, Nasato, Nasato, Ilavon, not to Yarno, I don't know, Joanna, no? Okay, dah aku siro punya di bawah. Di taman ni masih ada boleh siwa ru cuma hekari pun punya ni dek video file ni macam mana? Tapi itu dia ni dah. Kalau di cima ni sudah tweet ada mana? Sazia dah pau ni nama. Kalau bawa mai aku ambil ni sini, aja tu lah mana? Apa guru ya? Video siapa yang ambil? Nanti hijab mana? Tapi cuma nak cium mana? Utai ni pun ada mana? Cikui barah sudah mana? Dikeh di tu yang orang tiap mana? Jono alon nanti bida mana? Jono biaya mesin biar aku tu ya canggung pun ada video ni mana? Cepat nak cium mana? Cikgu baru, nauta lucai mian le, cang tercakar, tuha nengenaga wari pi cang, tetin sasa, tadi biagai le, luti awal le pelawa, tuha Argentina nengen nawa, time le, tu lumia awal dah kaya le, time biga, cuba awa, tu mian time bigo, lumia awal lupa le, kongsong sura, lunsha awa, jono di dalam do, tu dia tebe lu cemar, cuba do nengen ma tuha tu dia kongsong ma, Fidel Castro bilu sih tuha tetin sasa kongsong ma. Rau kastro teh tuga pobiro ye barai lo yusa jawari. Cuba dola ye maga tayaru goji biro nengai ye sengu kwecha tamaku ke barai. Pajang le suro pamabi sudah malo boji bole bo bausa bo eyama eyama suram yuri. Asin sen kwe matawe nenai nemia nenai be sen kwe talo wa. Pajang adalo lo tada le suro teh au asin dan kwecha le sene bo malao lo wa. Bureaucracy nenai nemia nenai au lo tada wa. Daro adu yu matazia taku wa. Cikgu barah ha, Castro ni naun ne, letrai biro, cuba aku lula on type ni naik barai. Cuba lula ye, ya biro nama tu ha, siwai wunji tawen juga barai. Kula tama kah ma, siwai wunji pilih ni, siwai sun ne, tayau do, lun nama caca ke barai. Adalu wunji pilih ni agan ni, cikgu barah dia ma, yudi apa caparo, terus mari ka, dah dah life saja barai. Castro suya aku miro le, pilih miawau. Aduh cik mahat, kena piak barai, cikgu barah karo. Bolivia ni yang tole mah tole ni tua lama ni babi. Tapi soalnya tu kan wujud pun ni babi, ibu si pun ni babi, kongo nan ni lo ya ni babi. Elaku cuba mah ACC wujud lama ni benda tu mian ni yang wujud babi lo, tapi lo ni dah ha, an aten siapa? Tole ni tu mah ACC pun jang, kongsi tadi piace terkulai cepat. Tapi ni mah tu kan tu zat ni yang Argentina lumiau ye tu, soalnya ni babi ni, tu mian biro ni masuk pihak wujud ni, di negri ni yang itu mah ni ko cikgu para Dah si dia, haha, bawa belumnya, jomlah, mesti bawa. Aku lo auto bala terlama, cikgu bala ha, Bolivia nengen ngah torema, pasti kena biro. Bolivia soya ga, terus si tapi apa lepas? Cikgu bala tak kena biro nama. Cuba soya ga, tu diary go, Bolivia wujud dia si ga, letu wayu biro sahau tu wake bala. Bolivia soya le. Nengah negara ni, biro mah pimpin tentang wapan sanjir muri, sedai kaya biro, nauta tenek kue aja mah, piaca tua ke barai. Imedan tanah isan, tu ya kau sanalai, cikgu barai buau, sialio momonga, sokchen nengai nene, yece tigo nai de, yego piaca cikgu barai sauha, tayleya miaulon ne adue, pemahat orang itu mah dungeri jare mah, tu yuloha, dini eti, tetapa pinia alule. Okay, dah. Orang itu mempunyai di cikgu barat yang canggih pemain. No, kucing orang memang biar tolan ini mana. Ilmu mana? Kujo syarat dulu, mana? Kujo semua pemain. No, nengah tu lama semua mana? Tuh lama. Awam memang yang ini pun mula mula sudah pemain. No, orang biru pun jangan sebiji lah. No, dah orang balas sudah. So boleh mana? Tuh lalu tegu ini dia. No, ada. Di terus setiap hari malah terus cincin yang memang tidak sih, no. Baru esok, zaman yang le alam tiada ini, no. Tiada aku tu macam China dahulu sih. Dah dalam mah banyak sih tu pure hari biasa sih, no. Esok setiap hari malah tu macam China tu dah biasa, no. Esok tu baru pure china orang jila.
ဘယ်လိုပြောမလဲသူများတွေကပြောတာကျွန်တော်ကတက်မလို့ဘုံမာတာလို့ပေါ့နော်လူကြီးတွေဘာဖြစ်တာလဲညာဖြစ်တော့ကျွန်တော်အဲ့လိုမဟုတ်ဘူးဗျကျွန်တော်ကအမှန်တရားကိုပြောတဲ့လူအမှန်တရားကိုပြောတဲ့လူဖြစ်တဲ့အတွက်ကျွန်တော်အပြောလဲအတတ်နိုင်ဆုံးမှန်အောင်လို့ပြောတယ်ပေါ့နော်အမားတို့ရောကျွန်တော်မှလေကျွန်တော်ဒီလူသားပဲပြင်မှုရှိမှာပေါ့ဒါပေမဲ့ကျွန်တော်ကတက်မလို့ချစ်တယ်တက်မလို့လားလို့ချစ်တယ်ဒါပေမဲ့တက်မလို့မှာအဲ့လိုအထပ်ပန်းအောက်ပြီးလို့နော်သူတို့လုပ်တဲ့အရာတွေပေါ်မှာကြောက်တဲ့လူတွေမဟုတ်မမှန်တာတွေလုပ်ပြီးတော့မှတက်မလို့အဖွဲ့ကြီးရဲ့ပေါ့နော်ဟိုပုံရိပ်ကူဂုံတိတ်ကာတွေကြောက်အောင်လုပ်တဲ့လူတွေပြီးကိုယ့်ရဲ့အောက်လက်ငယ်သားတွေကိုကိုကြီးသနာတရားသိမရှိတဲ့လူတွေကျွန်တော်မုန်းတယ်ကျွန်တော်မကြိုက်ဘူးဟုတ်ကောတော်တော်လိုင်းဘက်ကချမ်းဆိုလေသူ့ကိုဟာတွေ့နေတယ်တွေ့ရတင်ကြိုင်းဓာတ်မဆိုင်ပါတော့သူတို့ဘက်မှာဆိုလေသူ့တော်တော်ကြီးမကြည့်တူတော်တော်များနေပါပြီနော်ရှင်းတယ်ကျွန်တော်ကဓမ္မကြီးကတော်အေးသေးပဲတော်တယောက်တည်းကျွန်တော်ကတတိရှိတယ်ကျွန်တော်ကမွေးလေးကသေးလားသေဖို့ကျွန်တော်အတန်ကြီးတော်မှဝင်နေဘာလို့လဲဆိုတော့ဟိုဒီချစ်တဲ့စိတ်တွေကျမတော်နဲ့ကျမတော်သားတွေကိုချစ်တဲ့စိတ်ကျွန်တော်တို့ကအမိကိုကင်းနေဗျနော်ဟိုပြောပြချင်တာအတမရောကတချို့သောတချို့သောလူတွေဘောနောပြောရင်အာဒီကောင်ကငါတို့တက်မရောပါကျွန်တော်ဘောမကျွန်တော်ဘလူဘောမမှာမဆိုင်လို့ဟုတ်တယ်မလားတိုင်းပြည်ကတိုင်းပြည်ကိုကောင်းစေနေနိုင်ငံကိုချစ်တယ်ဆိုရင်ဒီတက်မရော institution ကိုကောင်းစေခြင်းလို့နေပြည်တော်သွားတွေကရှင်းရှင်းနဲ့လမ်းမှာဘူးဒါနေပြည်တော်သွားနေနော်အဲ့တော့ပြုံးလည်နေပြီးတော့လမ်းချမှာရှိရဲ့ဒီပြည်တဲ့တက်ဖွဲ့တွေပေါ့နော်ဒါတိတိထောက်တို့ပါပဲနော်ဒီနေ့မှာသွားတာပေါ့နော်ဟိုတင်းတင်းပဲမဲ့ဟိုတောင်းကန်တရင်းတွေပါရောရောက်နေရရှိရပေါ့နော်အာနေပြည်တော်ကနေပြီးတော့မော်လမြိုင်ကိုထပ်သွားအောင်ပါကဲကဲမှာတရင်းပေးလိုက်ပြီနော်နေပြည်တော်နေမော်လမြိုင်ထပ်သွားမှာတယ်အဲ့တော့ဒါတော့ဒီတော်လိုင်းဖွဲ့တွေအခွင့်အရေးပေါ့နော်အဲ့တော့ဒီလိုမျိုးပေါ့နော်ဒီစစ်တပ် lobby အကြီးကြီးတယောက်ကိုရှင်းနိုင်နေဆိုရင်တော့တော်တော်လေးပေါ့နော်ပြည်သူတွေလည်းအားတက်မယ်တော်တော်လေးလည်းသူ့အမြင်မကြည့်လို့တော်တော်များနေပဲနော်ဒီဘက်မှာလည်းဝမ်းသာမယ်သူတို့ဘက်ကလူတွေလည်းသူ့ကိုမုန်းတဲ့လူတွေဝမ်းသာမယ်ပေါ့နော်အဲ့တော့ဒီမှာသူပြောထားတယ်မော်ဒယ်မြန်တက်သွားမယ့်အစီအစဉ်ရှိတယ်ပေါ့နော်အဲ့တော့ဒါလေးကသတင်းချက်လက်သူပေးလိုက်တာဖြစ်ပါတယ်နော်ကဲနောက်ထပ်ကျွန်တော်ကြည့်မှာကိုစီးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဒီနိုင်ငံခြားကဝင်လာတဲ့ကုန်တွေကိုဖမ်းမယ်ဆိုပြီးမှကြီးညာပြီးမှလှုပ်ဆောင်တဲ့ဟာကပေါ့နော်ပြည်သူတွေကိုဘယ်လောက်ထိဒုက္ခရောက်စေလဲဆိုတော့အားလုံးလည်းခံမှန်းကြည့်လို့ရပါတယ်နော်အဲ့တော့အိကိစ္စနဲ့ပတ်သက်ပြီးကိုစီးပြောရလေကျွန်တော်နောက်ထပ်ကြည့်လိုက်အောင်နော်ချပြီးဖမ်းလာနော်အဲ့ရွာလေးမှာဆိုလည်းဒီလိုပဲကျွန်တော်တို့မိတပ်တို့မထွေအောင်မိတပ်ရဲ FDA စားတုံးလူကြီးရဲ့ဦးစီးဌာနစီးပွားကူတန်စုပေါင်းအဖွဲ့တွေစိုင်တဲ့ဈေးဆိုင်တွေမှာအကုန်လိုက်ပိတ်ပြီးတော့ကဲလောက်ပြီနော်ဖမ်းစည်းတယ်အဓိကဒါဘာလဲဆိုတော့နိုင်ငံခြားပို့ကုန်ပစ္စည်းမှန်တမ်းများဆိုတော့မြန်မာပြည်မှာအခုအချိန်အားလုံးတိတဲ့အတိုင်းပြဘဒူကကင်းလို့ရတယ်နော်ထိုင်းရနေကိုအိမ်ကိုပစ္စည်းထည့်ပေးလိုက်တယ်မြောက်ဝတီကနေတစ်ဆင့်ပစ္စည်းထည့်ပေးလိုက်တယ်ဒီမွန်ပြည်နယ်ကရင်ပြည်နယ်တနင်္သာရီဒီတကြောလေးဆိုလုံးဝမကင်ဘူးရန်ကုန်ထိပါဟုတ်တယ်ဘယ်အညာဘက်ဆိုရင်တော့နည်းနည်းတော်ပြန်ဒါတော့အခုခက်ကအညာဘက်တောင်မှပစ္စည်းတွေထည့်ပေးကြတာပဲတနိုင်တစ်ပိုင်းပစ္စည်းတွေဒါတွေအကုန်လုံးကိုဖမ်းဆီးဝင်ပေးလိုက်အဲ့တော့ဒါဘာလောက်တာလဲဆိုတော့ရှင်းရှင်းပြောရရင်တော့အာနာရှင်တွေရဲ့ဇယိုက်အဲ့ဒါဘာလဲငါတို့လည်းလှုပ်ချင်တာလှုပ်မင်းတို့လည်းလှုပ်ချင်တာလှုပ်ရော့စခွက်ဆိုပေးလိုက်အဲ့ဒီစခွက်ပေါ်မှာတာယာဝါတဲ့ကောင်တွေကလက်နဲ့အာကိုနဲ့အောက်ခြေမှာပြည်သူကိုဒုက္ခပေးရောဒါအာနာရှင်ရဲ့ဇယိုက်လှုပ်ခွင့်ပေးလိုက်တာနော်ဂိတ်တွေဖွင့်တယ်ဆိုတော့အဲ့ဒါစစ်စေးဂိတ်ဆိုတဲ့ခေါင်းစဉ်အောက်မှာဒီဂိတ်ကိုကျဖို့အရင်ကျွန်တော်ကိုယ်တိုင်လေ2000ခုနှစ်မှာကျွန်တော်ကိုယ်တိုင်ဂိတ်မှာကျခဲ့ဘူးနော်ဒါပေမဲ့ကျွန်တော်ကကျွန်တော်ဟိုကိုယ်တိုင်တော့တာဝန်ရှိတဲ့လူမဟုတ်ဘူးဟွန်းကိုယ့်ရဲ့အခြားကိစ္စနဲ့ပေါ့နော်ဂိတ်ပေါ်မှာကျွန်တော်တလက်လောက်နေခဲ့ဘူးလေရှမ်းပြည်ဘက်ကဂိတ်တစ်ခုမှာနော်အဲ့တော့ဂိတ်တစ်ခုမှာပတ်စံနေဘလောက်ရလဲရပေါက်ဘလောက်မူဆယ်105မိုင်ဂိတ်ဆိုရင်ငါကိုလုနေမူဆယ်တရားငားမိုင်ဂိတ်မှာကြတဲ့တာမန်ရဲအဆင့်တောင်မှချက်ချင်းတိုက်ဆောင်နိုင်ကဲအလောက်တိအလောက်တိဂိတ်တစ်ခုရဲ့ပါဝါပတ်စံရအဲ့အဲ့ဒီငွေတွေအားလုံးကတိုင်းပြည်ကိုလည်းရတာမဟုတ်ဘူးနော်ကျွန်တော်ပြောတာဟုတ်မဟုတ်လားခင်နော်ရှမ်းပြည်မှာဂိတ်တွေရှိတယ်အခုတောင်မှမြောက်ပြည်ဂိတ်တွေဘလောက်ရတယ်အဲ့တော့ဒီဂိတ်တွေဖွင့်တာဒီအာနာရှင်တွေဘာလုပ်လဲဆိုတော့စခွက်ပေးတာနော်စခွက်ပေးတာအဲ့တော့အဲ့ဒီစခွက်ကိုမတရားမိကြဖို့အရေးကြီးတယ်ဟုတ်တယ်နေရမှာနေရင်းနေခြေရောင်းနဲ့နှလုံးရောင်းနဲ့သုံးလုံးရောင်းနဲ့လိုင်းကြီးတွေရတယ်အဲ့ဒီလိုင်းကြီးတွေရနေတော့လက်ရှိစစ်အာဏာရှင်ကိုလက်ခံဒါကောင်းတဲ့လက္ခဏာမဟုတ်ခင်ဗျားတို့အဲ့ဒီရတာဒီ
ဘလောက်ပဲရရခမားတို့အပေါ်ခမားတို့အမြဲကြောက်နေရဟုတ်တယ်เนาะမတရားတဲ့စနစ်အောက်မှာခမားတို့လည်းကြီးကန်းကြီးလန့်စာစားလို့ပဲကြီးကန်းအစာစားရင်တောင်ကြီးမြောက်ကြီးဟိုကြီးဒီကြီးကနာမငြိမ်ဘူးအေးစိတ်အေးချမ်းမှုမရှိတဲ့ဘဝနဲ့ခမားတို့လည်းအမြဲနေနေရတယ်เนาะဟောတယ်မလားနေတိုင်းဘဝနဲ့တီသူတွေမှာအနိုင်ကျင့်ပြီးပတ်စံကောက်လို့ရပေမဲ့ညွတ်နဲ့မူကเนาะစီပဏဘုံစံပဏအိတ်ငပြာရေးပဏဘုံစတဲ့ဖြစ်အသေးဘွဲကိစ္စကစပြီးတော့ပတ်စံပဏဘုံထိတောင်းလို့ရှိရင်ခင်ဗျားတို့အောက်မှာပြန်ရှာပေးရတယ်ဟုတ်တယ်မလားဒါတွေကအစင့်စင့်ကြီးနိုင်ငယ်ငင်းစရိုက်အဲ့တော့ကိုကရတဲ့အဲ့ဒီအယိုးလေးနည်းနည်းကြိုက်ကောက်ကိုကိုထိုးကျွေးတဲ့စက်ခွက်ကိုမตายရစေနဲ့ကိုကိုတိုင်းပြည်မှာတန်ဖိုးရှိတဲ့ဝန်တန်းကောင်းဖြစ်အောင်ကြိုးစားအာနာရှင်တွေကတော့သူတို့အာနာဒီမြဲဖို့အတွက်အောက်မှာစက်ခွက်တွေထိုးထိုးကျွေးတယ်နော်အခုလမ်းတွေမှာစစ်စေးဂိတ်တွေဖွင့်နေဆိုတော့တိုင်းပြည်ကိုကောင်းစေချင်လို့မဟုတ်ဘူးဟုတ်တယ်မဟုတ်ဘူးငါတို့လည်းပေါ်မှာလှုပ်ချင်တယ်လှုပ်မယ်မင်းတို့လည်းရွတ်ငြိမ်အောင်လှုပ်အဲ့တော့စစ်စေးဂိတ်တွေဖွင့်လိုက်တဲ့ကုန်စည်ဖမ်းပိုင်ခွင့်ရသွားတယ်အာဟိုဆိုင်ဝင်အနိုင်ကျင့်အဆိုင်ကျင့်ရွတ်အဲ့ဟာရွတ်အင်းထိုးတယ်လက်ထိုးငွေလာတယ်အဲ့ရတယ်အဲ့အားလေးကိုတာယာပြီးတော့အာမင်းအောင်နိုင်ဘက်ကကာပွဲမယ်ဟမ်အဲ့ဒီအကော့ကိုခင်းတာဒါကိုကောင်းကောင်းသိဖို့လိုအပ်တယ်ဒါကြောင့်မလို့အခု FDA တို့နော်ထွေအုပ်တို့အပါအဝင်ဌာနဆိုင်ရာဝန်ထမ်းတွေဒါပြောတာပြောတာပါလူယုံမှများပါတယ်မယုံမှရင်လည်းအဲ့ဒီလူကအဲ့ဒီဖွဲ့စည်းမှနေလို့ငါမရတာအခုခင်ဗျာဟုတ်တယ်နော်အဲ့လိုဖြစ်နေတာအဲ့တော့ဒါကဟိုတိုင်းပြည်ပြောကတော့ကောင်းတဲ့လက္ခဏာမဟုတ်ဘူးနော်အဲ့တော့ဆေးရနာရှင်ကသူတို့ကဘလို့အနေထားဖြစ်နေလဲဆိုတော့တူကိုတိုင်းလည်းတိုင်းပြည်ကိုအကုန်လုံးချနှင်းသွားမယ်နော်အခုဒီနေ့ဆိုရင်၄ကီကောမှာတိတ်ငတ်ထိပြန်ပြီစကန်းနော်ဒီစကန်းဆို၃လလောက်ထိုးစစ်ဆင်ပြီးတော့နော်ကော်ပိုရာစစ်ကြောင်းပါဝင်ဒီ KNU တိုင်းတစ်ဖွဲ့တွေ PDF တိုင်းတစ်ဖွဲ့တွေစူပေါင်းတိုက်တာเนาะစကန်းတိန်းနဲ့ထိတယ်အားလုံးမတွေ့အောင်မှာဘုဒ္ဓဘာတော့အပါဝင်တိန်းထားတာအဲ့တော့တောင်ပိုင်းမှာဆိုလဲဒါကဘယ်လိုပဲထိုးကျွေးထားလဲထိုးမကျွေးထားရင်တောင်ပိုင်းကလေကျွန်တော်တို့ကြာပြီးပိုင်သွားတာအဲ့တော့တချို့တလေကတောင်ပိုင်းကိုအပြစ်ပြောတယ်တောင်ပိုင်းမှာလဲဘယ်လိုဖြစ်နေလဲဆိုတော့တကယ်လို့တဲ့ခေါင်းဆောင်ရှိသလိုအဲ့ဒီစခွက်ကိုမက်တဲ့ခေါင်းဆောင်ပဲရှိတယ်ကဲတဖြည်းဖြည်းပေါ်လာနော်တို့ကတောင်ပိုင်းကိုထိုးကျွေးတယ်ထိုးကျွေးတော့တောင်ပိုင်းမှာလုံးချင်တိုင်းလုံးလို့မရဘူးအောက်ချင်ရဲဘော်တွေကတိုက်ချင်တယ်မတိုက်လို့မတိုက်နဲ့သွားမပြစ်နဲ့ရဲရန်သူတွေ့နေတော့မပြစ်နဲ့ဒါကပြဿနာတစ်ခုနောက်တစ်ခုကဘာလဲဆိုတော့မြောက်ပိုင်းမှာတိတိကျကျနှစ်ခုစစ်စင်ရင်းနဲ့မိတဲ့ခွေးမှန်တယ်မြောက်ဘူးအာနှစ်ဖက်ငိမ့်ညာရင်းဆိုတဲ့ခေါင်းစဉ်အောက်ကနေတုံပန်းချင်းပြန်လဲတယ်အဲ့ဒီတုံပန်းတွေကိုဘာဖြစ်လာလဲဆိုတော့တောင်ပိုင်းမှာခွေးလွတ်ပွဲလာခြင်းပါခွေးလုတ်ပွဲကျင်းပါတော့ဒီကောင်တွေကပထမတစ်ခါလက်နဲ့ချမင်းတို့ထောင်ထဲဝင်မလားပြန်တိုက်မလားမင်းအောင်နိုင်ရဲ့လက်ပါစီတွေကမေးတယ်ဘလူဖြစ်တော့ထောင်ထဲတော့ဘလူကဝင်မလဲအပြန်တိုက်မယ်ကျွန်တော်တို့ပထမအာမတန်တို့မန်ချတာအာဘကျွန်တော်တို့နိုင်အောင်ချမယ်တိတ်မယ်ချမယ်တောင်ပိုင်းကိုပို့လိုက်ရောဟောတောင်ပိုင်းမှာလာပြီးတော့ခွေးတွေပုံနေပြန်အောင်အဲ့တော့ဒီစခန်းမှာခွေးအင်အား50လောက်ရှိတဲ့ဟာကိုတွက်ချက်ပြီးတော့စကန်းပိမို့လှုပ်ထားတဲ့အဖွဲတစ်ခုကဟောဟောလဲဆိုနောက်ထပ်ခွေးတရားကိုထပ်ဖို့150လောက်ဖြစ်ပြီးတော့စစ်တောင်းထိုးရောထိုးရောထိုးစစ်ကနေကိုကခုခံစစ်ပြန်ဖြစ်သွားတယ်အဲ့တော့တိုက်ပွဲတစ်ပွဲဖြစ်ဖို့အတွက်မင်းအောင်နိုင်အတွက်ကတော့ကြီးစံဆိုတာစကားတည်းမထည့်ဘူးလက်နဲ့ဆိုတာစကားတည်းမထည့်ဘူးကျွန်တော်တို့တော်လိုင်းဘက်အချမ်းရဲဘော်တွေကြတော့စကန်းတစ်ခုတိမ့်ဖို့အတွက်ကိုနော်ဒီကြီးရဖို့အတွက်အသေးတန်စုပါတယ်နော်ကြီးတစ်ထောင်ဆိုရင်နော်အရင်ဆုံးကဆိုရင်ဘန်းငွေ3000ခွဲနော်တော်လိုင်းမဖြစ်ခင်ရတော့3000လောက်မရှိဘူး3000ခွဲရနေ4000 4000ရဲ့4000 2000 4000 3000ဖြစ်လာဘန်းငွေနော်အဲ့တော့ကြီး1000 1000ရဖို့အတွက်အပိန်အလဲစုရတယ်ကြီး1000ဆိုဘတ်4သိန်း5သိန်းဖြစ်နေနော်ကြီး1000နဲ့စကန်းတစ်ခုတိန်းတာဘာမှလုပ်လို့မရဘူးအဲ့တော့လက်ရှိစကန်းတစ်ခုတိန်းမယ်ဆိုရဲဘော်တယောက်ကိုအနည်းဆုံးကြီး250 300ရှိမှစကန်းတိန်းလို့ရဒါပေမဲ့လက်ရှိတော်လိုင်းရေးမှတိန်းနေရတဲ့ခလေးတွေကိုဝင်ကြည့်လိုက်250 300ပါတဲ့အဖွဲ့ရှိကောင်းရှိလိမ့်မယ်။ကဲဒါကတော့ကိုစည်းရဲ့ဗီဒီယိုဖြစ်ပါနော်။အဲ့တော့သူပြောထားတာတော့အများကြီးပဲ။ဒါပေမဲ့လည်းအခုဒီဗီဒီယိုတင်ပြချင်းတဲ့အကြောင်းရင်းကဘာလဲဆိုတော့ဒီစစ်ကောင်စီကဒီနိုင်ငံခြားထုတ်ကုန်တွေကိုစစ်ဆေးပြီးမှပေါ့နော်။အာတင်ကွင်းမပြုတဲ့အရာကအခုချိန်မှာဘာဖြစ်လဲဆိုတော့ဒီမြန်မာပြည်မှာနိုင်ငံခြားထုတ်ကုန်မှာမသုံးဆိုဘယ်တော့မှသုံးအောင်မလဲ။ကောက်ကောက်မထုတ်လို့မရတဲ့ဟာကြီးဟုတ်တယ်မလား။အဲ့တော့ဒါတွေကသူတို့ရဲ့ဂျားပေါက်လုတ်ပိုင်ခွင့်နေပေါ့နော်ပေးလိုက်တဲ့ပုံစံဖြစ်သွားတယ်ပေါ့နော်အဲ့တော့ဒီပေါ်မှာတချို့တော်လိုင်းအဖွဲ့သားတွေလည်းပေါ့နော်ဂိတ်တွေဖွင့်ထားတဲ့လူလည်းမသာယာမိဖို့ကိုစီကပြောတာဖြစ်ပါတယ်နော်
အဲ့ဒါပြင်သူတောင်ပိုင်းချင်းလေးလေးပြောထားလည်းဖြစ်ပါတယ်ဒါလေးရသတိထားစီရမှာနော်ဟုတ်ကဲ့ညပိုင်းတစ်ဖက်ဗီဒီယိုလေးကတော့ဒီလောက်ပါပဲနော်စာဆုံးကြည့်ပေးသူရောက်စတဲ့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျေးဇူးတင်ပြည့်စုံကြပါစေမိစ္ဆာမင်းအောင်လာရဲ့စစ်ကပ်ပေးရေပေးပုံတိုင်းပေးဘေးအန္တရာယ်ကပောင်းမှကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ